အားလုံးပဲမင်္ဂလာပါရှင်။မင်းနိုင်ရွာ channel ကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတန်ဆာပေးမယ့်ဇာတ်လမ်းလေးကတော့နောင်ယူစေတအေးသားထားတဲ့အယုသူတော်နဲ့ပြင်ဆလောဟအယုဆိုတဲ့ဇာတ်လမ်းလေးကိုတန်ဆာပေးတော့မှာဖြစ်ပါရစေ။ဖိုးပေရေဖိုးပေအရှေ့ကခေါ်တန်းကြောင်းဖိုးပေအပြန်ထွက်ကြိတ်လိုက်ပါရစေ။အော်ဦးကြီးဆောင်ပါလား။လာလေဗျာ။ဦးဆောင်ကလည်းအိတ်တင်းကိုဝင်လာခေပြီးရင်တော့ကွက်ပြက်မှာဝဲတန်းလိုက်ပါရီဥဆောင်ရွာမှာလရချားများနေကိုပန်ဆိုင်တူပါဝေကျဲတင့်တဲ့သူတအုပ်ဖြစ်ပါရီထိုင်ဥကြီးဆောင်ခမနေရောကျုံရင်းနှွေးချမ်းနဲ့အမီးလေးလောက်လာအောင်မေဟာနေနေဖိုးပိန်နေပါစေမနေ့ပြန်ငါကောင်းပေးရ6ရက်ဖောင်းမလို့မင်းစီကို15လခေါ်တာဖိုးပိန်ကရေစုပ်ဆက်တက်လုံးရှိပါရီအဲ့ဒီအတွက်သူတို့ရွာအနီးတဝိုက်ကအေးဖို့ချဖို့ချင်းနေရှိပါကအခုကိုလာရပြီ15တက်ကြပါရဲ့အော်ဖိုကလာချောင်းဖောဖို့လားအေးဟုတ်တယ်မင်းဆက်မအင်းလေဟိုဘက်ရွာလှတဲ့နိုးဆက်ကိုတွန်းလာမှာမင်းစီမရမှလှတဲ့နိုးစီကိုဝေပြောဖို့ဆိုပြီးဒီကိုအရင်လှည့်လာတာမောင်ကြီးဖဲနေလေမင်းဆက်အားတယ်မလားလာခဲလို့ရတယ်မလားအားပါတယ်လာလဲလာခဲမေးတားနဲ့နေစားမအောင်ဦးဆောင်ရအေးအဲ့ဒီချောင်းတခါမှမဖောဘူးလားလို့အေးဟုတ်တယ်ဖိုးပင်ကမပေါင်းဆိုရင်အရေးပိုင်ရှင်လက်ထက်တရားဆိုပါတော့ဟိုနေရာမှာငါလည်းချောင်းနဲ့သွားကြည့်ရောငါတွေမနေပဲပွက်နေရအဲ့ဒါနဲ့ငါမလဲငွေကြေးလေးနည်းနည်းချက်နေရောမထူးဆက်ခင်ပြီးချောင်းပေါ်ပေါ်ကျန်လိုက်တာပဲကွာဩကဲပါငါတော့တော့မေးမနေ့ပြန်ကြိုင်အဆောင်းလာခဲ့ငါဆက်ဆက်မျောနေမှာတော့လာပြအောင်လာခဲ့ဦးကြီးဆောင်ပြန်ထွက်သွားပါ යි ဖိုးပင်ကတော့မနေ့ပြန်မှာဖော်မေးဖိုကလာချောင်းအကြောင်းကိုစဉ်းစားနေခဲ့ပါလေ။ချောင်းရဲ့အမိကတော့ဖိုကလာချောင်းဘသူအစပေးဘလို့ပေးခဲ့တယ်မသိပါ။ချောင်းကတိတ်တော်မကြီးဒါပေမဲ့မပေါ်တာကြပေမို့ချောင်းအတွက်မှရှိရင်ငါတွေကကြီးကျင်တိုင်းကြီးနေကြပါလေ။တလောကပဲသူအဲ့ဒီချောင်းဘက်ကိုရောက်ခဲ့ပါသေး။ငါတွေကပွက်နေကြနေတပွားပွက်နေခဲ့ပါလေ။သူစင်ဟာသူကိုယ်တိုင်းပဲတရွေ့အကြိမ်ကြိမ်မြှချပြီးစိတ်မနိုင်ခဲမရဖြစ်ခဲ့ရပါလေ။ငါအထိတ်အတော်ရနိုင်မယ်လို့လေသူခံမှန်းမိပါရဲ့အခုမှတော့ချောင်းပိုင်ရှင်ဥဆောင်ကတော့သူ့အချောင်းပေါ်လာခေါ်ဖို့အတွက်တိုက်ဆန်ကြပါပြီသူလည်းလက်တလောအလုံးမရှိဖြတ်နေပါရဲ့သူကလေယာလုံးများကတော့အဓိကချောင်းလောက်ကန်သူပါပဲဒါပေမဲ့ဝါသနာအရငါဖို့ဖို့အတွက်ရေစုပ်ဆက်တလောဝဲထားကအငါရှိကလိုက်ပြတ်ပါရဲ့အခုအချိန်ဟာနွေရသည်အလေရောက်နေပြီမို့လေယာလုံးများကွင်နေပြီးဆုံးသေးမှာကြာနေပြီဖြစ်လေကကြာနေအလောက်တိတ်တိတ်ပဲပါရခုံပါရင်လေရလုံငယ်သိန်းခါစားကတော့အေးဖို့ချောင်းဖို့ခြင်းနေပေါ်များရင်အခုကတော့အဲ့ဒီအလောက်တိနားသိပြီသူလည်းအလောက်မရှိအိမ်မနေထိုင်တာကထင်းခွေရေခန်းနေတာအချိန်ဖြုံးနေကြကြောင်းရင်တချို့တချို့ချောင်းနာကန်နာနီးလီတော့လဲရှင်အထုတ်ရတော့သူတို့လေအောင်နှွေစပါးစိုက်ဖို့အတွက်ရေတင်လို့ကြရင်သူကလာခေါ်တတ်ကြရင်ဒါပေမဲ့သူကဝါသနာပါရငါးဖန်ကျင်းအတွက်သာစက်ထောင်ထားတယ်မို့တော်ယုံလိုက်ခဲ့ပါရဲ့ညစ်ပေကျင်းရတာပုံများရဲ့အခုဥဆောင်လာခေါ်ကြိတ်ပါတော့သူ့အတွက်ဝါသနာနဲ့အလုံထက်တူကြကရေခဲအသည့်အကြအသည့်အဖြစ်လေးထော်သေးတာရေစောက်စဲအင်ဂျင်တန်ကအတော်ခလနှန်းစီမှပဲကြားရနိုင်ပါရဲ့ဖိုးပိန်နဲ့ဥဆောင်တို့ဥဆောင်ပြီးဖိုးကနာချောင်းအောင်စတင်ကငါဖော်တော့ပါရဲ့သူတို့နဲ့အတူနောက်ထပ်ရွာသား၄-၅ဦးပါဝင်ပါရဲ့ကျွာရဲမှာငါဖန်လိုက်ငါလိုက်ဝါသနာပါသရိယာလေးလာရောက်လေးချတီမောချောင်းနှဖေးမှာစီကားနေပါရဲ့ရေကားတော်များတည်းရဲ့ဦးကြီးဆောင်ဟာနှစ်ရက်လောက်တောင်မမဲတန်နေအေးဖို့ကွာနှစ်ရက်ဆိုတော့လေနှစ်ရက်ပေါ့ငါတော်မတ်သာထပ်ပို့မဲတန်နေကွာအခုတော့ဆက်ဆွဲနေအောင်အပြင်းပြေလိုက်ပြီးအောင်မေးထိုးနေကြအောင်ပဲငါဟာမနေဘူးရနေသေးရဲ့ငါကြီးတွေတောင်ရတယ်ကွာမန်တန်နဲ့နှမ်းထွက်ကရင်တော့ချုပ်ကိုလည်းထိုက်တဲ့အောင်တော့ပေးရမယ်နော်ဦးကြီးဆောင်အေးပါကွာအေးပါပေးရမှာပေါ့ဟာဒီပွဲကမင်းမကွင်မဖြစ်တဲ့ပွဲလေကွာဖိုးပိန်နဲ့ဦးကြီးဆောင်တို့နှစ်ယောက်ကချောင်းရိုးအတိုင်းလျှောက်လိုက်ရင်စကားပြောနေကြပါရဲ့အော်ဒါနဲ့မင်းဆက်ကိုဒီအတိုင်းလှောက်ထားလို့ဖြစ်ပါမလားတော်ကြတခုခုဖြစ်နေအောင်ပဲဖြစ်ပါတယ်ဦးကြီးဆောင်ရဲ့ချုပ်ဆက်ကငင်းကောင်းပါရဲ့ပြီးရောရေလိုက်ကြည့်ဖို့လေ
ဥပြောသာဖို့တော့အဆောင်ထားရခဲ့အေးအေးဒါနဲ့အရင်ကပြောသားနေရတယ်ငါနဲ့ပတ်သက်လို့ဝါသနာမပါသေးဘူးကွာနော်ဟုတ်တယ်ဗျာဒီကောင်လေးကကြောက်ချဖို့အေဖော်ရီသွားတိုင်းအမြင်လိုက်တတ်တာနောက်ဦးသားစကားပြောရင်ချောင်းနောက်ဘက်ထိတမန်နာကိုရောက်လာကြပါလိမ့်ဖြိုးဦးဤဆောင်နဲ့ကိုဖိုးပဲဒီဘက်ကိုလာခဲ့ကြည့်ဟုတ်ဖြိုးဒီမှာငါကဲနဲ့ပွဲတော်လေးနည်းနည်းလာသေးကြအောင်ပါကောနဲ့ကာလာသားတချို့ဟာတပတ်ကန်းစီမှာမီးပူပြီးငားကင်နာဝိုင်းထိုင်နေကြမှာသူတို့အားလမ်းကောကြပါ යි နောက်ဦးသားပါကောတို့စီကိုရှောက်ခဲ့ကြတယ်ပါကောမင်းတို့အရင်နဲ့တမနေချနေအောင်ကဟုတ်ကဲ့တိတ်မတော့ပါဦးကြီးဆောင်ရာဒါလေးရတော့တိုက်စေရင်နဲ့အချမ်းဖြေလေးချနေအောင်ပါကောကသူ့နှစ်ပေးမှာအရက်ဖြူပလျော်ဖျောက်ဖျားရင်းနဲ့ဖြေလိုက်ပါ යි အေးပါကွာအေးပါတော့တော့တော့ဟိမမှုကြစေနဲ့ဒါပေါ့ဗျာဒါပေါ့အော်ဒါနဲ့ဦးကြီးဆုံးငါးကင်မြေကြီးအောင်တိတ်ရတာရှိရဲ့ဗျာမိပါစီဝါနောက်မှမြင်ရမယ်မင်းတို့လည်းဒီနောက်မှပဲဝိုင်းတိုင်းမနေကြနဲ့အောင်ဟိုမင်းသမားတွေဘက်ကိုလည်းလှည့်ကြည့်အောင်တော့ကြငါးကြီးပါကုန်လို့ငါမွေးကင်းဆိုင်နေအောင်မယ်ငါးသေးငါးဖွဲရတော့အင်းစာယူပါစီပေါ့ငါးကြီးရရင်တော့ငါးစီလားအခိုင်းကွာဟုတ်ကဲ့ခမနေကျုပ်တို့လိုက်ကြည့်ထားမယ်ဖြိုးဦးဖိုးပဲအဘိုးဘေးရေသူတို့စကားကောင်းနေစမှာဖိုးဘေးကကလေးငယ်တယောက်မှခေါ်လာတဲ့အတန်ထွက်ပေါ်လာတယ်။အတန်ကြားရစီကိုကြည့်ချောင်းလိုက်တော့ရေးလိုက်ကြည့်ဖို့ထားရခဲ့တယ်ဖိုးတော်ပါ။ဥဖိုးဘေးစကားအတန်မြင်းနေပြီရေးမလိုက်တော့လို့လာကြည့်ပါဦး။ဖိုးတော်အနာမရောက်ခင်မှာအမောတကောပြောလိုက်ပါလေ။အော်အေးအေးငါလာပြီ။ငါလိုက်ခဲ့ပေးအောင်မလားဖိုးဘေး။ရားနေနေနေဦးကြီးဆောင်ကျုပ်ပဲသွားကြည့်လိုက်မယ်။ဖိုးဘေးရေဆက်ကိုခတ်တတ်တတ်ရှောက်လာခဲ့စိတ်ထဲမှာတော့ပန့်အလောင်းမလို့တော့တာပဲပြက်မယ်လို့တွေးမိဖိုးဘေးဆက်ကိုရလိုက်ပါရင်ပြီးရင်တော့ရေလဲအောင်တဲ့ပန့်အစံအချာအစိတ်ပိုင်းတွေကိုလိုက်နံစစ်စစ်ချိန်လိုက်ပါရင်အလုံးပတ်မှန်အတိုင်းပါပဲဒီလိုဆိုရင်တော့သူ့အနေနဲ့လောက်စရာတစ်ခုစားရှိရော်ရေရေတင်စံပြီးဘလူကောင်းစီကိုစစ်စစ်ရမယ်ချက်တဲ့တခါတလေဘလူကောင်းကအခုလိုဖြစ်တတ်တယ်အမိုက်တွေတိုက်တွေရင်အောင်နေပါကလည်းအဲ့လိုဖြစ်တတ်ပြန်ပါလေဖိုးဘေးကတော့ကြိုင်းလိုက်ပါရဲ့ပြီးရနောက်မှာတော့ရေထဲကိုဆင်လိုက်တယ်အပါထင်းနေအတိုင်းပါလားတိုက်တွေလုံးနေရပဲဘလူကောင်းမှရင်နေတဲ့တိုက်တွေကိုဖိုးဘေးဖြုတ်လိုက်တယ်အပါလဲဟာတိုက်ပြုတ်နေတဲ့လက်စီကစုကနေခန်းစားလိုက်ရတယ်ဖိုးဘေးလည်းကလက်ယုံလိုက်ပါရဲ့အာစူးရရှိနေရပဲလက်ညိုးမှသူတွေထက်နေရမို့ဖိုးဘေးမှာလက်ကိုပစံနဲ့ဆုပ်လိုက်တယ်။အတန်ကြာတော့သူညစ်နေတဲ့တိုက်တွေပြန်ဖြုတ်ဖို့ကြိုးစားလိုက်တယ်။ဆန်းဆန်းကမှလက်ကဘလူကောင်အောက်ကျိကမတတအရာလေးတစ်ခုစမ်းမိပါရဲ့။ဘာလို့လဲမသိဘူး။ဖိုးဘေးကအဲ့ဒီအောင်စိတ်ဝင်စားကဆွဲနှုတ်လိုက်ပါရဲ့။ရှို့နေဖုံးနေရဲ့မေးလုံးလုံးအရာလေး။ဖိုးဘေးကအဲ့ဒီအောင်စိတ်ဝင်စားတော့ပဲရေးစေးကကြည့်လိုက်တော့အိုးအိုးအယုံလေးတယောက်ပါလား။လက်ရမြောင်းလိုက်တာ။မမရင်တထော်ခန့်သာရှိပြီဓာတ်တချောင်းမြောက်ကင်ထားကပြည့်တိုက်ကစားနေရဲ့ဟပ်ပန်နဲ့အယုတ်ကလေးတစ်ယောက်ပါအယုတ်ကတန်ထားမှမဟုတ်အချောတတ်ထုတစ်ခုခုနဲ့လှုပ်ထားနေထားပါရင်တိတ်သီးစားကတော့အတော်ပဲလေးလံနေခဲ့ပါရဲ့ဟေးဖိုးဘေးစက်ကဘာဖြစ်တာလဲကွာအယုတ်ကိုကြည့်မြင်စမ်းမှာအဝေးကသူ့စီလိုက်နဲ့မေးလိုက်တဲ့ဦးကြီးဆောင်ရဲ့အတန်ကြောင့်ဖိုးဘေးအာရုံပြတ်သွားရင်အော်ဘာမှမဖြစ်ဘူးတိုက်လုံးကုန်တာอ๋อเอ๊ะๆๆเอ้าเอาไปเองเนาะทําเมซ้าจ้ะโอเคโอเคอุจิสงถอดทัวร์เลยพูเป็งเลยอายุเลี้ยงโตเล่นนี่จ้ะปลายแท้ก็เอ๊ะจริงแน่ปัดไปเทไล่ไปเอรีนามาတော့ลุเล่นซ่าเอาเมี้ยนๆซ้ําๆลงไปอุจิสงโนเล่นๆสีโถถลาเกเตเรมาတော့อุจิสงเนี่ยทําเมซ้าพวยว่าตุอาซ้ํานี่จ้ะไปเปยพูเป็งลาดีมาทายเฮ้ยอ่ะတော့กว่าดีอ่ะย่าได้งาเอาไปอะมิวซองอ่ะฉัดท้าเลยအာရပါရတာထဲစားကြပြီးတော့တမင်းစပွဲထက်မှာငါးရင်တော့ဟာပုံစံမျိုးစုံနဲ့ရှင်းနေကြပါပြီ။မူကြည့်စုံ။ကျုပ်ကငါးကောင်းနေချေပဲထည့်ပေးပါ။ကျုပ်ကငါးကောင်းမဲစားမယ်။ဖိုးပင်ကတော့တမင်းစားနေရင်ရုပ်တရက်မှုမမှန်ပါ။မှုမှန်ဆိုရင်တော့ငါးရင်ကိုပဲတုတ်ကနဲစိတ်ကနဲစားရဲဖိုးပင်ဟာအခုတမှုထူးခြားစားပဲငါးကောင်းနေချေစားနေခဲ့ပါရဲ့။အဲ့ဒါကတော့ဦးကြည့်စုံတော့တအိမ်နေနေကြသူတွေမဟုတ်ကြသေးမို့တရီမမကြပါဖိုးဘေးငါကောင်းကြိုက်လို့စားတယ်လို့ထင်နေမိကြတယ်ထက်တယ်အောင်ဖိုးဘေးကမမသေးရနဲ့ထက်တောင်းလိုက်ပါတယ်ဥဆောင်ရဲ့ဇနီးဒေါ်ရင်မြ
Nak kah kau bi pobiye? Nenasa jene adari bi jalan ini. Enak sole cobi li. Pobiye sana sana thamai ubi jalan bi. Lazi kah yudi atau adari. Kuso. Pobiye jodoh. Nak kah masalu semnya sudah labi. Oh, semnya ye. Tiga mah alu semnya siapa? Tapi mah turut turun ni kah. Tiga kah iya nak kah jalan cai mah ngaruh mah jami bau. Jami ya mah jami ya nauta. Aje ni lo tuan cio. Saya tu tuan itu le, ni ni cai ngah kau ni ni cepi thamai lupa jauh thalai. Ee, usang le, seni daya sekarang cai, pobi naku lay tuan lay cai, semang ni ni apa, pobi kau macam apa, eraja ani wenjeng siu lay yari akamaro, tapi cepi asli ma, pasu cumi kui ini ya pobi uti lay cai, ha ha pobi, kalau pih biu ti mana ini ale ha, uti sana, cuk cia. Nian cai ni ayam cina lo, pasal tu mungkin nak kui ni ah, cakap cara macam ni, ah, hiu dia jauh piye, perlu piye tahu hal ni kuah, macam, ha, ni kuri puni apa, lala tema tuan aje, misa kuar saya mau puni, kau yang mau tak, khusus mahu cakap kau ni kopi jangan thalai me, jauh dia apa kuah, me ayam me tuan aje mau soalnya nasi milo, namu soi no me piani hiu dia marah mau bu. Usang ayu dia cipta ni puping ko, tu ye dia si mah kala kiri, dia yau lido, puping ayah kebi, sang dia cobi ka, isa naiu si pai, hahaha, nadi si mah, ayah bayar ye mau ni ada ya, ni lai hui lai ni, puping ye dia siu lai sang lai pai, bawen cia ayah yang mau bayi ni dimu, jodoh ni macam apa, ngaji mah kau ni, he, ada siu puping cia lido. Lão sao bé đã mê nari, cả lại đã ủ tui lại đây. Eri cả lại nhà, chỉ nên mê tui cha, ngã lùm nhau nhà bì. Lù lù bì bì chê, ngã trái đây ngã cao hên nền đau ai sai. Mê ủ chê bì chê su chê nè. Đà bì mê, ngã mê ủ chê su sắp ủ chê tên xíu. Ngã mà xe ảm tui chú lì xin nì tìa. Đà chàng mê xì mà ngã nì bì. Ngã cù ngã tà xoan ở hiên lâu ảm bì. Ngã tui chú ủ ngã sân này ảm quả. Ha ha. Sekarang tu ya beliau ni kene, orang la kebari. Nampak mana? Tapi pi ada ni tu ipa dua kah, hati ye mau bi. Kalau dia tapi pi wewa bi, dia gue dua kali. Pobing kalau dia uti bi, tau si dia wala ke? Raja, ada kau oh hei lai bari. Ami, ami, ha ha, pobing, macam ni yang la bi lah. Hei, baru pi ni jah le. Pobing la nunu jema, tu nabi mah wai bi jin ni jah le luri jah. Nama le nai pi dua. Menini laut dia, apa tapi, tadi leh ni apa punya, arane, leh dia ni jauh, leh dia kau bi, mahu dia kau lalai dah, aku bi jadi sih bi le, yang sih naik jauh tuh bi, papi yang kau tu tuan bi, kau lalai bai, jago long cuci sih ni jauh, kau tadi thami tau bai, bi aku ini kau le, papi tadi yang tuai, papi tu ni yang lebih kau, ini jauh biar buat jauh lalai bai, tu semua lor, mana kau papi. Jauh jauh cuci tau bi ume, tu yang seni de jalanka, tu a cuci tau bi melu sobi. Selon jalan ni yang si lade mau, papi ni ayam piang tau hari, cuci tau bi si to, papi ni cahinka, langsir tau hari, awet sari le, lele awet sari de, alam bi si li to, usang hari, ke papi, naru piano me gua, hiya mana langsui kama gua, jauh tinggal piang maya me, oke oke uiso. Jauh lebih mana jangan ni tanya soal ini, langkah pahami, ya pahami kuah, mana kau mah tanya ke si, usang nubian tuan jangan lebi, papi ni, luka, nanti ni apa, ini ada si pelan ni ni, ini biar tuan lihat pahami, erinya, ni ni cai malu, papi ni cai si malu, memang dah nak jago, yang lain utar tari, eri dah nak utar tapi ni, jangan ye jangan si malu pelan yang lain, erinya malu. Ayah ayah kah pemain time ini dia tiada tuan lagi. Kau papi, kau papi, tak sama aku to. Ada orang nak muka, papi emang cari apa nulari. Ha, mula aku lini papa kah. Nunu jenis lini mah, bawain jenis dia. Papi beli lagi. Mula nak nak tahu to. Yang orang ayah ayah mah luda muka tuan jadi to. He, papi ini dalam tahap jauh nak lagi. Teru ya mah, luda muka tu di mana. Tu ya datang tercakap lo, aku mah be jabu jadi ahli dia. Hau deh kau papi he, yang orang ayah nak be teka, kau pion ya pi, pasi mau datang ha, he, kalau pion jalan ha, pasi mau ada be kau deh jauh ni pi ha, ini
ကျုပ်လည်းအဲ့ဒါတွေးမိတမောဒါပေမဲ့တော့တောကြီးရဲ့သူတွေပြောတာလူတက်တမောဖာကြီးမောင်အတော်လေးခဲညူးကြီးကြီးနဲ့တက်သွားပုံပဲတဲ့ဘာလို့လဲဆိုတော့သူ့ရဲ့တစ်ကောလုံးမှာဓာတ်တန်ရတွေမွားစားကျင်းနေရပဲတဲ့မတ်တင်လာကဖိုးပင်ကိုစိတ်မကောင်းစွာနဲ့ပြောပြနေပါတယ်တော်တော်မရင်းနဲ့လူတက်တမောကွာကိုကျင်းမစားမနာအသက်ကြီးနေတဲ့သူမှမသေးမချင်းဓာတ်နဲ့ခုတ်တက်ရရင်လို့ဖိုးပင်တော်သားတဝက်စိတ်မကောင်းတဲ့တဝက်နဲ့ပြောမိလိုက်ချင်မှဘာပဲဖြစ်ဖြစ်လူတက်မှုဖြစ်ပါရင်ဆိုပါရင်ရွာကတော့နာသေးပေမဟုတ်ပါလားဒီနေ့ကတော့ဖိုးပင်တည်းမဟုတ်ပါသူတို့တရွာလုံးလူတက်တမကောင်အလွန်ပဲတော်သားထွက်ကျိမ်းမောင်းနေကြပါလေဘာကျိမ်းမောင်းတည်ပြီးရဲ့နောက်ပိုင်းတရခံလက်တယ်မဖော်နိုင်တဲ့အပြင်တလားခံမှာနောက်ထပ်ဆဲဦးအရင်ဤအတိုင်းအသက်ခင်ရပြန်ပါလေလူတန်းမုတ်တွေကစက်တိုက်ဆိုးတယ်လို့ဖြစ်နေကြောင်းလားပဲအရှင်ဖရာရဲ့မြို့ကရဲတွေကိုတိုင်ထားပေးမယ်လေလက်ပန်းဆက်တွေရဝေးရချောင်းသူတို့လည်းအမြဲလိုမလာနိုင်ဘူးလေတရခံမဖော်နိုင်ကြတဲ့ဦးရဲ့တကြီးဦးချဲတဲ့ဟာဦးစလေးဝါတဝါကိုရွာတွေကအချောင်းနေရှောက်တင်နေခြင်းဖြစ်ပါလေဒီကိစ္စဦးစင်းတို့အနေနဲ့အကူအညီချက်ပေးမယ်လေဘာမှမတက်နိုင်ဘူးဖြစ်နေရဲ့အရင်ကလိုမျိုးဆရာတော်ကြီးတောင်ကျမရေကောင်းမောင်ခဲရင်တော့တက်မျိုးပေါ့အခုတော့ဆရာတော်ကြီးစိတ်ထိခိုက်ပါဆိုလို့ဒီချောင်းတွေအတိတောင်မပေးရဘူးတကကြည့်ရင်တမဖျားတပည့်တော်တို့သူ့ကိုကိုနေကိုဟန်နဲ့ဆောင်ဖမ်းဖို့ကြိုးစားနေပေမဲ့လေအတိအနည်းသာဖြစ်နေပါရင်တော်တော်ဆောင်ဖမ်းတဲ့ခြားလူတွေကိုမရရအောင်တတ်နေရပါပဲဖျားအခုဆိုရင်တော့ရွာရဲလူတွေတောင်လူတက်တမဟာအစွမ်းရှိရဲ့လူတောင်ပြောနေကြပါတယ်ဖျားတပည့်တော်လေဘလို့လောက်ရမယ်မသိရပါဘူးဖျားကဲပါလေတခါကြီးရေဦးစင်းတို့အနေနဲ့တမောက်ဒေဝနှကောင်းနှမြက်တွေမပါစေလို့ပဲဆူတောင်းချောင်းအောင်ပေါ့ကဲဦးစင်းလည်းစွန်းစားကြင်နင်းနေပြီမို့ကြွားတော့မယ်ဦးစင်းလေးဟာတရွရွထွက်သွားလေပြီဦးချက်တေကတော့ဦးစင်းလေးရဲ့ကြောပြုံကြီးကြည့်ပြီးတမောက်တက်ကိုချလိုက်ပါလေသူရဲ့ရင်ထဲမှာတော့ရွာလေးကလူတက်မှုတွေကိုမဖော်ထုတ်နိုင်တဲ့အတွက်စိုးရဲပူပန်မှုတွေရှိနေသေးတာအရင်နေ့ညနေစောင်းမှာတော့လောကရွာလူပူပန်စရာဟာအတင်းချေတိမ့်တမ်းမကများများလာပါလေလောဘဒေါသမန်ကိုမဲခြင်းတုတ်ပြန်ရံကိုရံခြင်းတုတ်ပြန်မဆုံးနိုင်တဲ့တန်တရားရည်နေကြောင်းမှာဆုံဆုံမြုပ်ကအော်ဆုံဆုံမြုပ်ကချက်ဥလုံးလိုပြအစရှာမရတော့ပါအစောင်းပယ်မှာတည်နိုင်ဖို့ရာတွေးကြည့်မလဲပါကြည့်ကြည့်မလွယ်ပါအဲ့ဒါကလူပုံလူရွာမိသားပုံပမာဟေးတိတောင်တိတောင်ပလုတ်ကြီးစာသားတွေကတောင်ရောင်မြောက်ရောက်တန်စင်ရအချုံမကြမငီညာလှတဲ့တချမ်းထပ်ပုတ်ကိုအတန်ပြကြီးနဲ့အော်ဟစ်သိဆိုရင်အိတ်ဆုပ်ကြီးလွဲကရွာရဲ့ကခေါကဝင်လာတဲ့အယူတယောက်ပါကလေးလေးကသူ့ယူအနောက်ကိုပြေးလိုက်ကြရင်ရွာဦးကျောင်းကဆုံးဝပုတ်ကပြန်လာတဲ့ကိုရင်ငယ်လေးကလည်းသူ့ယူစိတ်ဝင်တစားကြည့်နေကြရင်လမ်းသွားလမ်းလာတချို့ကလည်းသူ့ယူကိုအကဲခံနေကြပါပြီကားကြီးကားကြီးနတ်သားလေးသူတို့နဲ့အတူလိုက်ကားကြသူယူကတော့အញ្ញာပါရကခုံနေစိသူစံမှာတော့ကာလတာကောင်မှတ်ကြည့်ရအဲ့ဒီအနာဖြတ်သွားရင်ဟဲ့မှတ်ကြည့်လာပါဦးဟဲ့သူယူကကောက်ခုံကျုံရက်ပြီးမှတ်ကြည့်ကိုလှန်ခေါ်လိုက်ပြီးမှတ်ကြည့်ကတော့သူယူကသူ့နာမည်ကိုသိနေတယ်မို့တအံ့တော်ဖြတ်သွားရလိုက်ကဟေးအယူရချက်ကိုဘလို့သိရလဲမှတ်ကြည့်ရဲ့အမေကိုသူယူကတဟီရေမောခဲ့ပါလေပြီးရင်တော့နာနတ်သားလေးသူတော်လေးကွယ်နေ့ကိုတင်မလို့မဟုတ်ဘူးနင်တို့ရမှာလူတွေတက်နေတဲ့တရက်ခံကိုငါတိတပေါ့ဟိဟိမတ်ကြီးကမျက်လုံးပင်ပြူသွားတယ်သူတို့ရှာဖွေမရတဲ့တရက်ခံကိုသူယူကတိနေရဲ့ဆိုတော့အလုံးအံ့ဩသွားရကတရက်ခံကိုတိရဲ့ဟုတ်လားအဲ့ဒါဆိုရင်တော့ကျုပ်ကိုပြောစမ်းပါကျုပ်ဒီကောက်ဖတ်ပြီးကောင်းကောင်းဆုံးမကြလို့ဆန္ဒမစုံနဲ့လေမတ်ကြီးရဲ့နေတော့သူ့ကိုတည်ရင်ဘာမှလုပ်လို့မရဘူး။ငါသူ့တော်လေးကုညီမသူ့ကိုဖမ်းလို့ရပါ။ဟင်ဖမ်းလို့လဲ။ကျုပ်တို့ကဘာလို့သူ့ကိုဖမ်းလို့မရပါလဲ။ဘာလို့လဲဆိုတော့သူကသူ့ယူကစကားကိုချက်ချင်းမပြော။ပဝင်းချင်းကိုဖြူးချောင်ချောင်နဲ့ကြီးချောင်ချောင်ကြည့်နေခဲ့ပါရဲ့။တည်ရင်ကြာသူ့ယူကရုတ်တရက်မှတ်ကြီးနှောက်ကပ်ပြီးအော်လိုက်ပါရဲ့။မှတ်ကြီးလန့်သွားပြီးပြီးရင်တော့သူ့ယူကိုကြည့်အောင်တစုံတရာတဘောပေါက်နေပြီ။ဟာခမရလေဗျာအတီပေါက်ကြီးနဲ့လာတော့နေရေဩနေရငါ့ကိုမယုံပေါ့ဟုတ်ပြီလေဒါဆိုရင်တော့နေယုံအောင်လို့ငါနေတို့ရာကအသက်ခံနေရတဲ့သူတွေကို
အစင်လိုက်ရေရွပြပဲသူယူဟာပြပြဆူဆူနဲ့အသက်ခင်ရတဲ့သူရဲ့နာမည်ကိုအစင်လိုက်ရေရွပြလိုက်ပါရင်ဟင်းဒါရီယိုခမရကဘလို့တိတလဲငါကိုရွာဆောင်နဲ့ကပြောတာသူကတည့်ရဲမလို့နင်တို့ဘလောက်ပဲစောက်ဖန်းစောက်ဖန်းသူ့ကိုမမိရပေါ့အဲ့ဒီတဲ့အောက်ဖို့ကောင်းတာကိုငါဆက်ပြောပြအောင်မေးဒီတည့်ရဲအယုတ်ထဲမှာနေရသူနေရဲ့အယုတ်ကကျင်းနေကျေးဟွာတန်ခဲနဲ့ငွေတက်ထုငါမျိုးစက်ထားရင်ပြင်းစလောဟအယုတ်ပဲအယုတ်ကအခုရွာထဲမှာအေးတေးမှာရှိနေဒါပေမဲ့အခုတွားယူပြီးလုံးလုံးမရသေးဘူးအဲ့လိုလုပ်ရင်တော့သူကအိတ်သားတွေကိုရန်ရှာနိုင်တယ်ပြီးတော့အခုသူ့လိုက်တက်နေတဲ့သူတွေကလည်းတချင်ကသူ့ကိုတက်ခဲ့တဲ့သူတွေပဲသူကဘာသာကြားတစ်ယောက်တမိတန်စလုံးမတရားအသက်ခံခဲ့ရတယ်သူကတော့တေးကနေမှာမော့ကားတာတမျိုးယူပြီးသူဝိညာဉ်အယုတ်သေးစီကိုရွှေ့လိုက်တယ်။ပြီးတော့အခုလိုအခွဲတဲ့နဲ့အချိန်ချရင်ရောသူကထွက်လာပြီးလူတက်တက်တို့အလုံးပြတ်တက်ပြီးလက်စားပြန်ချရပဲ။တကယ်ကြီးလားဗျာ။မတ်ကြီးမှာသူယူရဲ့စကားရုံရခက်မယုံရခက်ပဲရှိနေခဲ့ပါရဲ့။သူစဉ်းစားနေပါရဲ့။ကဲငါပရိသတ်တွေစောင့်နေပြီ။ငါကသွားကားပြအောင်မေး။သူရပြောပြောဆိုဆိုကလေးတွေထန်တော့သူကသွားဖို့ပြန်လိုက်ပါရဲ့။နေပါဦးဗျာ။မကြီးကတူလက်ကိုလှမ်းဆွဲကတားလိုက်ပါရီဟုတ်ဟုတ်ကျုပ်တို့ဟာအဲ့ဒီတရေကိုကြားဖို့ဘလို့လုံးရမလဲဗျတူယူကမကြီးရဲ့အနာကိုကတ်လာလိုက်ပါရီသူ့ကိုလက်တလောဖမ်းလို့မရသေးဘူးလာမဲလာကွယ်ညာကြမှာသူထွက်လာတဲ့အချိန်အယုံနဲ့သူတီးချာခွဲပြီးဖယ်ထုတ်ရမယ်ကွာကြည့်ပါငါကကြံနေပြီရိတ်တစီသူတို့လုံးလာပြီဟေးဟေးတူယူကတော့ကလေးမေကိုကြားမှာပြေးဝင်ပြီးကောက်ခုံနေလေပြီမဖြစ်ဘူးငါတကြီးကိုဒီအကြောင်းတောင်းပြောမှရမယ်မကြီးကအဲ့ဒီနေရာပြေးထွက်သွားလိမ့်ပြီမကြီးနဲ့မရှိမနာပါရွာဦးကျောင်းကကိုရင်လေးပြရလေကျောင်းစီကိုပြန်သွားခဲ့လေတော့ရေမဖြစ်နိုင်ပါဘူးမကြီးရေသူကယူနေရဆိုပေါက်ကြီးရီပြောနေရဖြစ်မှာပါမဟုတ်ဘူးတော့တကြီးသူကယူတာယူနေရပုံစံကတော့အတော်ထူတယ်ဗျဟောဗျာပြောရရင်တော့သူကပြားချက်နေတဲ့သူ့အိမ်ကြီးကနေထက်ညက်တွေကိုထုတ်ပြီးကလေးတွေကိုပေးနေရဲ့အလုံးတပိတ်သားတော်ရှိမယ်ဒါပေမဲ့သူ့အိတ်ကြီးကဘာမှထဲ့မထားသလိုပြားချက်နေရဲ့ဗျာဥကွာဒါလည်းသူ့မျက်လက်တွေပါလို့တက်လုံနေမှာပေါ့ဒါပေမဲ့ကွာတေးရလူတက်တယ်ဆိုတာပဲဖြစ်နိုင်မလဲဟုကျုပ်လည်းမသိရပါဘူးဗျာမှတ်ကြီးကခေါင်းအောင်ကောက်ကပြောလိုက်ပါတယ်သူစင်မှာတော့ခြံထဲကိုရွာဦးကျောင်းမှာရမ်းနေကြောက်လာတာကိုသူတို့မြင်လိုက်ပါတယ်ဟာဆီရော်ဘာပါလာပါပဲတကြီးမှချက်ချက်ပဲဆရာတော်အတွက်နေရာထိုက်ခဲ့ပြုလေးပါ၏ပြီးရင်တော့ဆရာတော်ဝေ့ပြူကြရင်တခါကြီးချက်တယ်ရွာရဲကိုသူယူတယောက်ရောက်နေရဲ့ဆိုတဲမဖျားဖုန်တီလဲဆရာကတမျိုးဝေဒနာကတမျိုးနဲ့ရွာရဲကိုမကြောက်ဖြစ်တာကြပါကောလားဒါအပြင်ကျောင်းကူတော်ရီယာလဲရွာရဲမှာဖြစ်ပျက်နေတဲ့အကြောင်းတွေကိုဖုန်တီစိတ်ထိတ်ခိုင်းမှဆိုလို့မပြောကြအောင်လေအခုတောင်မှကျောင်းကကိုရင်လေးတွေပြောနေတာကြားလို့မေးပြီးတယောက်လာလားတခါကြီးကမှစာပေနဲ့ရွာလေးကတက်ကြီးရွယ်ဦးလေးအတတ်တော့စိတ်မကားပါဘူးဒါနဲ့သူယူအောင်ပါမလဲရွာထဲမှာပဲရှိနေအောင်ပဲပါဖေ။အေးသူပြောတဲ့အကြောင်းတွေကိုဖုန်းကြီးရောကြားပြီးအတိတ်ကအကြောင်းသတိရလို့တကကြီးကိုလာပြောတာတဲပါဖေ။အခုတည်းမဲ့တပည့်တော်နဲ့မှတ်ကြီးကိုဒီအကြောင်းပြောပြနေရပါဗျာသူပြောတာရီယာယူနေလို့ဒါပြောတဲ့စကားတွေပါဗျာဒါကတော့တကကြီးအမြင်ပေါင်းလေဒါပေမဲ့သူပြောတဲ့အကြောင်းတွေနဲ့ပတ်သက်ပြီးအတိတ်ကအဖြစ်အပျက်တချို့ရှိခဲ့တယ်။ဗျာအဲဘာလို့အရှင်ဗျာဟုတ်တယ်ကွယ်။လောကရဲ့နှစ်ပေါင်း60ချောင်း90ဝန်းကျင်အဲ့ဒီအချိန်မှာတကကြီးငါပေါင်းတို့ဆဖေကလူပြုတ်ကောင်းလာတာတွေပေါ့။ဘုံကြီးကတော့အဲ့ဒီအချိန်မှာကိုရင်ဘဝ3ဝါလောက်ပဲရှိသေးတယ်။အဲ့ဒီမှာဒုံရရဲ့အနောက်ဘက်ကကလာချောင်းနာကယာနေကိုမိသားစုတစုပြောင်းလာပါကောသူတို့ကကလာတွေကွာချစ်တီးတွေလို့လည်းတချို့ကပြောကြတယ်ဝေးကြီးတော့အတော်ရှိသလားမမေးနဲ့ကလာချောင်းနဲ့တဝိုက်ကိုအကုန်ဝယ်ပြီးသူတို့မိသားစုကြည့်ပဲတီးတန့်နေရရွာလေးကိုအသွားလာမလုပ်ဘူးသူတို့စီုံနဲ့အလားမခံဘူးသူတို့ဘာလုပ်တယ်ဘာဆိုင်ဘယ်သူမှမသိကြဘူးအဲတနေ့လာနေကြအောင်တခါကြီးဆန်ဖေးရဲ့နှွားတောင်သူတို့ခြံထားမှာတင်းနေအဲရီကင်ဆာနဲ့ပတ်သက်ပြီးရွာကလာသားတွေနဲ့သူတို့မိသားစုစကားများကြရင်ဒါပေမဲ့လူကြီးတွေရဲ့ဖြန့်ဖြေးမှုကြောင့်ရပွေးကမတီးကျပဲနဲ့ပြီးခဲ့ရတယ်ဒါပေမဲ့မကြပါဘူးကွာတိုက်ဆိုင်မှုတကွာထပ်ပြန်လာရင်တို့ရမှာကာလဝန်ယောဂါဖြစ်ပြီးလူတချို့ကတေးကုန်ကြရဲ့ရဖြစ်တော့လူတွေလည်းပါလာပေါ့လေအဲ့ဒီမှာရင်ဘသူကဘလို့ယူဆပြီးပြောနေမသိပါဘူးဒ
ဒါဟုကလားမိသားစုအားမကြည်နဲ့လို့ပညာနဲ့တတ်တာဆိုပြီးဖြစ်ကောအဲ့ဒီမှာတဲ့ဒေါသမထိန်နိုင်တဲ့စဖေတို့ငမာတို့ကောင်းလာသားတွေဟာညာဘက်ကြီးကိုသူတို့အင်ယုံဝင်ကြပြီးမိသားစုတစ်စုလုံးကိုတတ်လိုက်ကြတယ်။ပြီးတော့အလားတူရောအေကိုကမီးလောင်တိုင်တွင်းခင်ကြတာကွာ။အဲ့ဒါကြောင့်ပဲသူတို့ပိုင်တဲ့ချောင်းကကလာချောင်းဆိုပြီးအညီတင်ခဲ့ပါလေရော။တခါကြီးစဖေတို့ကတော့အဲ့ဒီတုန်းကခေတ်ကာလအချိန်တွေကြောင့်ချောင်းတွေပါရီမကြတာပေါ့။ကဲတခါကြီးချက်တယ်။အခုဖုန်းကြီးပြောပြတဲ့အကြောင်းတွေသူရရဲ့စကားထပ်တူကြနေဒါကြောင့်ဘာပဲဖြစ်ဖြစ်သူရကိုကုညေတောင်းပြီးဒီကိစ္စဖြေရှင်းကြည့်စေချင်တယ်အကျိုးရုံမေတော့မထက်မောင်းတခါရေးစီအရဝစကားအရှိပြောလိုက်ရတယ်မို့မောပန်းတောင်းရပါတယ်တတိယတဲမဖေဟာအဲ့ဒါဆိုတပည့်တော်သူရကိုပဲအကူညီတောင်းလိုက်တော့မယ်ဖေဟာတတိချက်တရားရှောက်တဲ့ပေးရနေအနာကအမှတ်ကြီးကိုကောင်းကြီးပြလိုက်ပါတယ်မှတ်ကြီးကတော့ဆေးရတော်ဟာဖွဲ့ပြုတ်ပြီးရွာလေးကိုပြေးထွက်သွားတယ်အဲ့လိုနဲ့အဲ့ဒီနေ့မှာစတင်ပြီးတကြီးအိမ်မှာအယူတော်ရောက်ရှိလာတော့ရင်လာခွေညာရောက်ရှိချိန်မှငါရက်ပဲလိုတော့ရင်ဒီတော်ရဲမှာအယူတော်ကတော့ရွာယူခုဖောင်လျှောက်သွားခါကာကောင်လိုက်တခါတည်းရဲ့ရွာဦးကျောင်းဘက်ကိုသွားလိုက်တခါတည်းမှာတော့သူ့ရဲ့အဆုတ်ကြီးကိုနှဲ့ပြီးရွာတလျှောက်ကိုကာရာရီရုပ်ကလျှောက်သွားနေလေတော့ရင်သူစားမှုတစ်ခုကတော့အယူတော်ရွာကိုရောက်လာပြီးရဲ့နောက်ပိုင်းစတိုင်စုပ်တလို့ဖြစ်နေတဲ့လူတန်းမှုတွေမှာလုံးဝမပြတ်တော့ပဲတို့တို့ထူးဆန်းလုံးစွာပဲနလန်သားအစပြုတ်နေရဲ့ဖိုးပိန်ကရုပ်ချင်းနေမကောင်ပြန်လဲဖြစ်ကအေတွင်အပီတက်ရှောင်ရှောင်ဖြစ်နေခဲ့ပါတယ်ဤဒီကိုသူတော်ကလွှဲပြီးဘသူမှတိတ်မထားမကြတဲ့လို့ဆက်ဆက်တွေးတောမှုလည်းမရှိကြပါလာခွေညာစီရောက်လာခဲ့ပြီလေဒီကလုံးကလည်းအရိညာကိုအယူသူတော်ကလူသက်တရေအားနေနေမယ်ဆိုရင်ရဲတမမနဲ့ရှိနေကြတယ်သူတို့အလုံးကတတိယအမေနဲ့ရွာဦးကျောင်းစီမှာစုနေကြသည်မဟုတ်ရွာထဲမှာလူသူမရှိပေအယူသူတော်ကတော့ညောင်ပိုင်းနေရာတတိယအိမ်ဖခင်စီမှာတရားထိုင်နေခဲ့ပါတယ်။နောက်ပြန်ဆက်ကြတိနေပြီးတရားလုံးအကြတာပင်ကြားရလောက်အောင်တေးစိနေခဲ့ပါတယ်။ကဲမှတ်ကြီးနေကိုရွေးခိုင်းထားတဲ့မကြောက်တတ်တဲ့လက်ရွေးစင်ဆရာကိုခေါ်လိုက်တော့အယူသူတော်ကမှတ်ကြီးရဲ့ကျုပ်ရင်ပြန်ဆက်ခိုင်းထားချက်မှာခဏကြာတော့ကလတာစိတ်ဦးရောက်လာခဲ့ပါတယ်။ခဏနေသူ့ပုံနေရဲ့ဇေယျထွက်လာလိုက်မယ်။သူမထွက်ခင်မှာငါတို့ကသူ့နေရာကိုရောက်အောင်သွားပြီးပေးကြရမယ်။ဟူဇေယျနင်တို့ငါငါတခါတာတပုတ်တင်ပေးမယ်။အရိချံပန်းကိုရောက်တာနဲ့နင်တို့ကချံကိုဝိုင်းပတ်ပြီးနေဟိုကောင်ထွက်လာပြီးတစနေ့ကြော်လာနဲ့နင်တို့ကအရိကောင်မပြည့်ရွကြ။အော်နင်တို့ဒီနေ့တနေ့ကိုတက်တက်လို့အစားပေး။ငါမတီလာခံထားကြရင်မလား။အဲ့ဒါလုံးဝကျုပ်ပြက်လို့မရအောင်နော်။ဟုတ်ကဲ့။ကျုပ်တို့မကျိုးပါအောင်စောက်ထိန်ထားပါလေ။ဟုတ်ပြီကောင်းတယ်။ကဲကားလာအောင်လိုက်မယ်ကြောင့်အယူသူတော်ဟာအရိစေယောက်ကိုကားလာတပုတ်တက်ပေးလိုက်ပါလေ။ပြီးရင်တော့အရိစေယောက်ရဲ့မျက်နှာကိုသူ့ရဲ့လက်နဲ့တတ်လိုက်တဲ့အရိနာမှာတော့မှတ်ကြည့်ဝင်ကြည့်ပြီးမှတ်ကြည့်နေရငါနဲ့အတူလိုက်ခဲ့။ပြီးရင်တော့ငါရှာခိုင်းတဲ့နေရာမှာအယုတ်ကိုရှာပြီးဒီချိန်မှန်းခွင့်ကိုစုပ်ပေးရမလား။ရပါတယ်။ဒါဆိုရင်သွားကြဆို့သူတော်ကဥဆောင်ပြီးထွက်သွားတယ်။တဖြည်းဖြည်းနဲ့ဖိုးပင်ရဲ့ချပိုင်းစီရောက်လာခဲ့။ကဲဒီချမဲအလုံးဝိုင်းကြတော့ဟေးဒါဖိုးပင်ရဲ့ချမလား။တူတူပြောဟဲ့အလုံးဝိုင်းကြတော့ကာလာသားတွေကချောင်းဝိုင်းပန်လိုက်ကြတယ်။သူတို့နဲ့မှန်စီကတော့ချောင်းမစီမှာသုံးစီတန်းတောင်းလိုက်ကပုံအောင်ရင်စောင့်နေခဲ့ပါတယ်။တအောင်များကြတော့ဟာဖိုးမထွက်လာပြီ။သူတို့ရဲ့စကားဖိုးပင်ရဲ့အိမ်အနောက်စီမှာမဲမဲအိတ်ကြီးတစ်ခုထွက်လာတာကိုမတီးနဲ့ကောင်လာသားတွေလည်းပြန်လိုက်ကြပါတယ်။အရိကောင်ညာလက်ထဲမှာဓာတ်လိုမျိုးအရာတစ်ခုကိုင်ထားပြီးအရက်ကတော့ရှစ်ပေခဲရှိမယ်။တစမ်းမြစ်ကိုချော်လွန်လာလေတော့ကောင်လာသားတွေကကာတာရွတ်ကြလေပြီးအကောင်ကြီးကတော့ပုံမှန်အတိုင်းရှောင်းလာပြီးချက်တကားနားစီကိုရောက်လာတယ်။ချက်ပေါင်းမကိုကြောက်ဖို့အတွက်ပြင်လေတော့သူ့အားတစုံတယောက်ကဆော့တုံးလိုက်တယ်လို့အနောက်ကိုလမ်းကျသွားတယ်။သူ့တကားပေါက်ပြောက်နေရကိမက်ကြီးငါတို့ဝင်ကြဆို့ပြီးရင်တော့နေရအိမ်နောက်ကစပါပုတ်ထဲကိုသွားပြီးအယုတ်ရှာချိန်မှန်ခွင့်စုတ်ခဲလိုက်တော့ဖြစ်ပါမလားအိုးဖြစ်ပါရဲ့ကဲသွားတော့သူတို့ကမှတ်ကြီးကိုခြံဝင်းနဲ့တုံထင်လိုက်ပါရင်မှတ်ကြီးကလည်းအကောင်ကြီးနားဖြတ်ပြီးခြံထဲကိုရောက်သွားတယ်အကောင်ကြီးကတော့မှတ်ကြီးကိုမမြင်ပဲမှတ်ကြီးအံ့ဩသွားတယ်အယူသူတော်ကလည်းအနောက်ကလိုက်ပါဝင်လာတယ်သွားသွားတော့အယူသူတော်ကစိတ်ခိုင်းတဲ့အတိုင်းမှတ်ကြီးကအိမ်နောက်ကိုပြေးခဲ့ပါရင်အဲ့ဒီအချိန်မှာအကောင်ကြီးမှဈေးကိုကြုံမရသေးမို့ဒေါသထွက်နေပြီတဟန်အော်ပြီးချောင်းဝင်းထဲကိုရှောက်သွားလိုက်
ချောပါကိုရှာနေခဲ့ပါတယ်။အယူသူတော်ကတော့အရိကောင်ကြီးနာမှာထက်ချက်မကွာနိုင်နေခင်မကြီးကအိမ်နောက်ဘက်ပုတ်ကြီးနှက်ဘက်ကိုပတ်ကရှောင်းလိုက်ချိန်မှာတော့ပလိုင်တကောင်ကိုတွေ့ရတယ်။ပလိုင်ကခွင့်ကြီးလိုက်တော့အထဲမှာအရက်ကိုတွေ့လိုက်ပြီးချီမန်းနဲ့ချီနေအောင်ချီလိုက်ပါတယ်။ပြီးရင်တော့အရက်ကိုယူကအပြင်ကိုပြန်ပြေးထွက်လာတယ်။အယူသူတော်ကအယုတ်ကိုမှတ်ကြီးထံတောင်းလိုက်တယ်။ပြီးရင်တော့အကောင်ကြီးဘက်ကိုလှည့်ပြီးဟဲ့ငမိုက်သားဒါကိုကြည့်လိုက်စမ်းအကောင်ကြီးကအယုတ်တော်ရဲ့စကားကိုကြောင်းလိုက်ရတယ်ထားပါတယ်ချက်စင်းမဲ့လှည့်ကြည့်လာတယ်အယုတ်တော်ကသူ့ရုပ်ကိုကန်ထားတာမြင်လိုက်တော့ဒေါသအမျက်ထွက်သွားပြီးတေးဝင်လာပါတယ်အရိခာအယုတ်တော်ကခေငါတော်အမိတ်ဆိုင်ရာပိုင်ရာတွေသူ့ကိုချုပ်ထားလိုက်ကြတော့သူတို့ရဲ့စကားအစုံပြေးလာတဲ့အကောင်ကြီးမှာပိုင်းကနေလဲကြတာရယ်ပြီးရင်တော့တစုံတယောက်ကအချုပ်ခံလိုက်ရတယ်လို့ဖြစ်သွားတယ်။သူတို့ကမှတ်ကြီးကိုကြည့်နေပြီးသူရဲ့အိတ်ဆုပ်ထဲကချီမြကျူတစ်ချောင်းထပ်မံထောင်းလိုက်တယ်။ဟဲ့မှတ်ကြီးသူ့လက်ဘင်းကိုတီးချီနဲ့တွားရင်လိုက်တော့မှတ်ကြီးကလဲနေတဲ့အကောင်ကြီးရဲ့လက်ဘင်းကိုချီနဲ့တွားရင်လိုက်ပါရင်အဲ့ဒီအခါအကောင်ကြီးမှာတဖြည်းဖြည်းကျုံပြီးတေးလာခဲ့ပါရင်မကြပါဘူး။အသားလုံးလေးတစ်လုံးအရွယ်အစားကိုရောက်သွားတယ်အဲ့ဒီအခါမှာသူတော်ကအဲ့ဒီအလုံးလေးကိုကောက်ယူပြီးကဲငမိုက်သားနင့်ကိုလက်တလားတော့ငါချုပ်ထားလိုက်ပြီနောက်မှပဲတင်တိုင်းရှင်းမစီအပ်လိုက်မယ်အဲ့လိုဆိုပြီးသူ့ရဲ့အိတ်ဆုပ်ကြီးကိုထမ်းလိုက်လေတော့ရေပြီးရင်တော့မှတ်ကြီးကိုကျင်လိုက်တယ်ဟေးမှတ်ကြီးလာအောင်ရော့ဒီအိမ်မှာသူပြုစားထားတဲ့လူနာတယောက်ရှိနေသူ့ကိုဒီဆေးကိုရေစိမ်ပြီးတက်လိုက်ပြီးရင်တော့နင်းတို့လည်းမျက်နှာတက်လိုက်ကြတော့ငါသူတော်လေးတော့တော်မယ်ဟေးသူတော်ကဘယ်ဟုတ်သွားမှာလဲငါလေးကနှက်ပြူတော့မှလေဟိဟိဟိတော့ပြီဟဲ့ဖေးသားကြီးတက်ကလေးတက်ကလေးတို့တော့ပြေးထွက်သွားလေပြီမက်ကြီးတို့ဟာကြောင်အံပြီးသူတို့ငေးကြည့်ခဲ့အခုတော့တကြီးချက်တဲ့တော့ရွာလေးမှာလူတမ်းမှုတွေထပ်မဖြစ်တော့ပါဖိုးပင်ကလည်းသူတို့ပြီးခဲ့တဲ့စေလုံးလေးကိုရေးပြောင်းကတောက်လေပြီကျမ်းမာခဲ့ပါလေအဲ့ဒီအရာလေးအလောင်းကအယုသူတော်ရဲ့အခြေစူးကြမှာမက်ကြီးတို့မှာအယုသူတော်သူတို့ရွာကိုပြန်လာလေးအောင်မလားလို့မျှော်လင့်နေကြပေးမယ်လေအခုအချိန်အထိပေါ်မလာကြတော့ပါထို့တူပဲအခုအချိန်မှာတော့တချိန်ကပြင်စားလောဟအယောက်ကရွာရဲလူတွေကိုတတ်ခဲ့ဆိုပါလေလူပြောများတဲ့အကြောင်းအရာတစ်ခုဖြစ်နေစေပါပဲပရိသတ်များရှင်ဒီနေ့မှတန်ဆက်ပေးခဲ့ဇလန်လေးကတော့စာရေးသူနောင်ယူစေတတ်ရေးသားထားတဲ့အယူသူတော်နဲ့ပြင်စားလောဟအယောက်ဆိုတဲ့ဇလန်လေးကိုတန်ဆက်ပေးခဲ့တာဖြစ်ပါတယ်